มิงลาวาชิจมาวินดีบาทีวียูมินเตนจายะนาวซงยะตะรินนี่โกเตซับปี้ตอมาบากีนีปิเนไลโกมยูเรโกซิกาวซีตะกาจันวารีลา22ยะนี่กาซะเตมี3ยะซะไดไตลีนีเนบงเจไตไคเคราจองปิดูลูดูรีอะนีเน4จองยันกาควยนายิงบงขู่จินรีตูทาจาโบกีนีမျိုးသားမြားကာဝေးရေးတပ် KNDF ကတိုက်တွန်းထားပါတယ်။ဒါ့ပြင်လေရင်ပြန်ဝဲလာချိန်မှာဥတီယာမဲ့ထွက်ပြေးတာမျိုးတွေထွက်ကြည့်တာမျိုးတွေမပြုတ်လောက်ကြဖို့ဗီဒီယိုဓာတ်ပုံထိုက်ရိုက်တာမျိုးတွေမပြုတ်လောက်ကြဖို့နဲ့ဘုံခုခြင်းမဟုတ်တဲ့နေရာတွေမှာလူအများစုဝေးနေထိုင်တာတွေမပြုတ်လောက်ကြဖို့ကိုလည်းပြောထားပါတယ်။လိုက်ကောမျိုးနဲ့အတွင်းကိုစစ်ကောင်စီတပ်ကတိုက်ခတ်ရေးဂျက်လီရင်တွင်နဲ့ပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ည12နာရီမှာပုံသီးနှလုံး23ရက်နေ့ည12နာရီမှာနှစ်ကြိမ်24ရက်နေ့ညနေ9နာရီကျော်လောက်ကဘုံသီး9လုံးနဲ့အတွဲလိုက်ပစ်ခတ်မှု3ကြိမ်လောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။လေကြောင်းတိုက်ခိုက်မှုတွေကြောင့်လူထိခိုက်မှုတော့မရှိခဲ့ပဲပြည်သူလူထုနေထိုင်ရာအနီးပတ်ဝန်းကျင်ကိုသာကျရောက်ခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့ကီနီပြည်နယ်အတွင်းစစ်ကောင်စီဘက်ကအဲ့ဒီလိုအကြောင်းမဲ့လေကြောင်းကနေပစ်ခတ်တိုက်ခိုက်တာတွေထပ်မံပြုလုပ်လာနိုင်တဲ့အခြေအနေတွေရှိနေတယ်လို့နေ့စဉ်ဒီပါတိုက်ခိုက်ရေးဂျက်လီရင်တွေပြန်ဝဲတာ drone နဲ့ကင်းထောက်တာကင်းထောက်လေရင်တွေပြန်ဝဲတာတွေနဲ့စစ်ဘက်သုံးလေရင်စစ်ဘက်သုံးရဟတ်ယာဉ်တွေနဲ့ပြန်တန်းသွားလာတာတွေနေ့စဉ်နဲ့မျှပြုလုပ်နေတယ်လို့ KNDF ကပြောပါတယ်ရှင်ဇန်နဝါရီလ26ရက်နေ့မိုးလဲ2နာရီခွဲလောက်ကပဲခူးတိုင်းနတ်တလင်းမြို့နယ်တောင်ညိုဆဲအထက်ပိုင်းဗိုလ်ကြီးစကန်ကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေစီကိုထပ်မံအင်အားဖြည့်တင်းမှုမကြီးပင်ဆက်လီဂိတ်ကနေတက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အင်အား20ဦးကိုကြားပြတ်တိုက်ခိုက်ခဲ့တယ်လို့ပဲခူး PDF ကတာဝန်ရှိသူကပြောပါရယ်ဒီတိုက်ခိုက်မှုကိုတာယာဝရီ KI PDF တဲ့ရင်3800တမတက်ခွဲ1ဇီကွန် PDF တက်ခွဲ2 Phoenix နဲ့တက်ခွဲ3 Nasiti နဲ့တက်ခွဲ4 MRF တို့ကပူးပေါင်းပါဝင်ခဲ့ကြတာပါဒီကြားပြတ်တိုက်ခိုက်မှုမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးပြီး6ဦးအပြင်းထန်ဒဏ်ရာရရှိခဲ့လို့အထိနာသွားတဲ့စစ်ကောင်စီတပ်ကပြန်လည်ဆုတ်ခွာသွားပြီးတော်လိုင်းအဖွဲ့ဝင်တွေကတော့အထိခိုက်မရှိဘဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့ပဲခူး PDF ကတာဝန်ရှိသူကပြောပါတယ်ရှင်စကိုင်းတိုင်းကလေးမြို့နယ်အခြေစိုက်ကလေးပြည်သူကာကွယ်ရေးတပ်ဖွဲ့ရဲ့တရင်တစ်ခုဖြစ်တဲ့ကလေး PDF တရင်6ကတော်လင်းအေးမှအဓိကကျတဲ့လက်နက်ဝယ်ယူနိုင်ဖို့ပေးဆက်သူတို့ရဲ့အိမ်ပြန်လည်မဲအဆောင်ရေ3000 project ပြုလုပ်နေပါတယ်။စစ်ကောင်စီကိုခုခံတော်လန်မှုလက်နက်ခဲရင်ဝယ်ယူနိုင်ရင်ရမုံငွေအင်အားနည်းလာတာကြောင့်ရမုံငွေရှာတဲ့အနေနဲ့အခုလို project ပြုလုပ်ရတာလို့ကလေး PDF အဖွဲ့ဝင်မချောစုအောင်ကပြောပါတယ်။ဒီကံစမ်းမဲမှာမဲပေါက်တဲ့သူတွေအတွက်ပထမစုအနေနဲ့ပေးဆက်သူတို့အိမ်ပြန်လည်ပကြီကဒုတိယစုအနေနဲ့ iPhone 14 Pro 128 GB နဲ့တတိယစုအတွက်ကတော့10သိန်းတန်ရွှေဆွဲကြိုးတကုံတခြားနှစ်သိန်းစုတွေအနေနဲ့2သိန်းတန်လက်စွပ်5ခုစီစဉ်ထားတယ်လို့ဆိုပါတယ်။ပေးဆက်သူတို့အိမ်ပြန်လည်ကန်ဆယ်မဲ့လက်မှတ်ကို American, Japan, Singapore, တောင်ကိုရီးယားစတဲ့ပြည်ရင်းပြည်ပကမြန်မာနိုင်ငံသားတွေဝယ်ယူအပေးနိုင်ပြီးကန်ဆယ်မဲ့တစ်စောင်ကိုမြန်မာဝင်2000ကျပ်ကြတင်မှာဖြစ်တယ်လို့သိရပါတယ်ရှင်။ကြိုက်တီယိုဖျားဘူးကာတစည်းပေါ်လက်နက်ကြီးကြားရောက်ပြီးပြည်သူတယောက်တည်ဆုံးက9ယောက်တန်ရာရခဲ့ပြီးနေမြေမတည်ငြိမ်တာကြောင့်ကြိုက်တီယိုကိုဖျားဘူးတွေမလာတင်သေးဘူးလို့ဒေတာအခြေစိုက်လူမှုကူညီကဲဆဲကြီးအသင်းတွေကပြောပါရယ်ဒီသတင်းကိုတော့ဆွဲသိပေးပို့ထားပါရယ်ရှင်မွန်ပြည်နယ်ကြိုက်ထုံမြို့နယ်မုတ်ပလင်လမ်းစုံသားမှာဇန်နဝါရီ25ရက်ကကြိုက်တီယိုဖျားဘူးကာတစည်းပေါ်လက်နက်ကြီးကြားခဲ့ပြီးကားပေါ်လိုက်လာတဲ့အမျိုးသားတယောက်တည်ဆုံးက9ယောက်တန်ရာရရှိခဲ့ပါတယ်ဒီပြစ်ခတ်မှုဟာ NUGCRPH လက်ဝေခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေဘုံပြစ်လောင်ချာနဲ့ပြစ်ခတ်ခဲ့တာဖြစ်တယ်လို့စစ်ကောင်စီဝါဒဖြန့်သတင်းစာတွေမှာဆွဆွဲထားပါတယ်ဒေတာရင်းတော်လိုင်းအင်အားစုတွေကတွားရောက်ပြစ်ခတ်တာမျိုးမရှိသလိုဘယ်အဖွဲ့အစည်းကမှတွားရောက်လုံဆောင်ခြင်းမရှိကြောင်းဒေတာခံ PDF တပ်ဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်အခုလိုပြစ်ခတ်တည်ဆုံမှုတွေရှိနေပေမဲ့ကြိုက်တီယိုပြားကိုလာရောက်ဖူးမြော်သူတွေကတော့ပုံမှန်အတိုင်းရှိနေတယ်လို့ဒေသခံတွေစီကသိရပါဗျ။ဒီအချိန်မှာနိုင်ငံရေးမတည်ငြိမ်သေးတာကြောင့်ကြိုက်တီယိုပြားကိုခီးသွွားဧည့်သည်တွေမလာရောက်တင်သေးဘူးလို့ကြိုက်ထုတ်ခြေဆိုင်လူမှုကူညီကဲဆဲရဲ့အသင်းတွေကပြောပါဗျ။အာဘောနောက်ကျောင်းတိုက်ပြစ်ကြတာဟုတ်ဒီကတော့ယောက်ျားလေးတယောက်အဓိကသိတာပေါ့။ဒီယောက်ကဆုံးလို့ဒီယောက်ကကျန်တဲ့သူတွေကတော့တနက်ကြီးကမှတာပေါ့။ဟိုကကျွန်တော်တို့ကားမြစ်ပြီးနဲ့အဲ့ဒုသေးရောကမန်းနဲ့ရောက်တော့ပူခဲ့ရတာပေါ့ဒီမှာ။ကျွန်တော်ကထောင်းဆုံးလို့သူကတောက်ကြောက်ကဖြစ်နေခန့်နေရတဲ့ပုံမှာဆရာဘူးကတော့နားတော့ဒါလည်းလူအများကြီးတော့မဟုတ်ဘူး။ဆရာဘူးမနာထောင်းဆုံးတဲ့အန်ဒီကသူကဘယ်လိုမှပြောလို့မရဘူး။သူတို့အိမ်ထဲမှာနေကြတာကအိမ်မှာမချတာ။နှစ်ဆက်လို့ရမလို့ဒီမှာကတော့ကြောင်ရတာ။
ဒီကရက်နေ့အောက်တိုဘာ12ရက်ကလည်းကြိုက်ထီယိုကင်မွန်စခန်းတောင်ချီတောင်တက်ကားကြီးပြစ်ခတ်ခံရပြီးနောက်အဲ့ဒီပြစ်ခတ်မှုကြောင့်အမျိုးသမီး3ယောက်သေဆုံးကရဲတပ်ဖွဲ့ဝင်တယောက်အပါအဝင်လူ15ယောက်ထပ်မံဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီပြစ်ခတ်မှုဖြစ်စဉ်ပြီးနောက်ဖျားဖူးဧည့်သည်အနေငယ်ပါသွားပြီးလက်ရှိပုံမှန်ရက်တွေမှာရင်းပြင်ကိုဖျားဖူးဧည့်သည်1800ဝန်းကျင်ရုံးပရက်တွေမှာ9000ဝန်းကျင်လာရောက်လေးရှိရလို့ဖျားရင်ပြင်မှာဈေးဆိုင်ဖွင့်လှစ်ထားသူတွေစီကသိရပါတယ်။ COVID-19 အာဏာသိမ်းမှုမတိုင်ခင်ကြိုက်ထီယိုဖျားကိုနှစ်စဉ်ပြည်ရင်းပြပခီးသွာတန်းချီလာရဖူးမြော်လေးရှိပြီးလက်ရှိမှာတော့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ခီးသွာဝင်ရောက်မှုတိတိတသာရောနေသွားခဲ့ပါတယ်။ဖျားမှုအရင်တိုင်းနဲ့ပုံမှန်တိုင်းလာနေတယ်။စစ်ကကလုံလုံရင်းညီသားတဲ့ဆိုရင်ဒီတစ်ခေါက်ဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်တို့ကတော့အကုန်လုံးတော့နည်းနည်းတော့ကြီးကြပ်ထားတာဗောနော်။ဒီရင်းနှီးတော့ကတော့အေးချမ်းတယ်။နိုင်ငံကတော့ရှင်းပါတယ်အစ်စ်သေးတွေပါလို့မရှိဘူးဗောနော်။ညောင်ခါချေကိန်းလာပဲနည်းနည်းလေးကစစ်တာပဲရှိပါတယ်။အဲ့လိုမျိုးလေးတပင်းကြားတဲ့ဆိုရင်တော့အဲ့တည်းကတော့တချို့ကျတော့လည်းလာကြတယ်ဗောနော်။တချို့ကတော့လည်းနည်းနည်းချိန်သွားတယ်ဗော။ပြခဲ့တဲ့နှစ်အော်တိုဘာလပြစ်ခတ်မှုမဖြစ်ပါခင်ဩဂုတ်လကနေအော်တိုဘာလအထိ3လအတွင်းကြိုက်ထီယိုပြားကိုလာရောက်တဲ့ပြည်ရင်းပြပခီးသွားဧည့်သည်2000ကျော်ရှိခဲ့ပါတယ်ပြပခီးသွားတွေထဲမှာထိုင်းနိုင်ငံကအများဆုံးအဓိကလာရောက်ခဲ့တယ်လို့သိရပါတယ်လက်ရှိမှာတော့ကြိုက်ထီယိုပြားကိုမိတီပြီးစာဝတ်နေရေလောက်ကင်နေကြတဲ့ဒေသခံတွေဟာနေမြေတည်ငြိမ်အေးချမ်းမှုနဲ့ခီးသွားဧည့်သည်အများပြားလာရောက်ဖို့သာအဓိကမျှော်လင့်နေကြပါတယ်ကျွန်တော်ဇွဲသစ်ပါရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မှာအခြေစိုက်တဲ့ကမ္ဘောဇာတိုင်းသတင်းဌာနအေရာချုပ်ဦးကျော်စရာကိုစစ်ကောင်စီကဇန်နဝါရီလ9ရက်နေ့ကထောင်ဒဏ်တစ်နှစ်ချမှတ်ခဲ့တယ်လို့နှိဆက်သူတွေကနေသိရပါဗျ။အေရာချုပ်ဦးကျော်စရာဟာတောင်ကြီးမြို့ကနေတင်းရှောင်နေ2022ဒီဇင်ဘာ25ရက်နေ့မနက်ပိုင်းကဂျိုးဝင်ကောက်မြို့မှာဖမ်းဆီးခံခဲ့ရပြီး2023ခုနှစ်ဇန်နဝါရီလ9ရက်နေ့မှာစစ်ကောင်စီကပုံမှန်905ကားကြီးနဲ့ထောင်ဒဏ်တစ်နှစ်ချမှတ်ခဲ့တာဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းကမ္ဘောဇာတိုင်းသတင်းဌာနကအမျိုးသမီးသတင်းတောက်2ဦးအမျိုးသားသတင်းတောက်2ဦးကိုစစ်ကောင်စီတပ်က2021ခုနှစ်မတ်လ24ရက်မှာဖမ်းဆီးခဲ့ကပုံမှန်905ကားကြီးနဲ့ထောင်ဒဏ်3နှစ်စီချမှတ်ခဲ့တာပါအခုလက်ရှိအဲ့ဒီ4ဦးစလုံးကတော့လူငယ်သက်သာနဲ့ပြန်လည်လွတ်မြောက်လာပြီဖြစ်ပါတယ်ရှင်ဒီဗီရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့တာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝင်းဒီပါ